ပါအကျဉ်းချုပ်ခံရတယ်ဆိုတော့အဲ့ဒီနောက်ပိုင်းမှာတော်တော်အဖွဲ့ချုပ်ဝင်နေနဲ့ပြတ်သွားတာပေါ့နော်ဒါတွေနန်းတို့က1990ခုနှစ်ရွေးကောက်ပွဲမှာပါဝင်ခဲ့တဲ့ဒီဘက်ရဲ့အဖွဲ့ချုပ်အဲ့တော့လူငယ်ဘလူးလောက်ပိုင်းပေါ့လူငယ်လူလောက်ပိုင်းကနေအခုလူကြီးပိုင်းကိုရောက်လာတာအဲ့တော့နန်းအ1990ရွေးကောက်ပွဲတုန်းကကရင်ပြည်နယ်ကနေပဲရှင်ပြိုင်ခဲ့တယ်နောက်ပြီးတော့နိုင်ခဲ့တယ်အဲ့တော့နန်းကိုဟိုစိတ်ဝင်စားစရာကောင်းတာနံပါတ်1ကဆော့ဆော့ပြောသူလို့ပေါ့နော်ပြည်တော်စုမိသားစုဝင်တယောက်ဒါတိုင်းသူတယောက်ဒါပေမဲ့နန်းတို့ကမိသားစုကနိုင်ငံရေးတမိုင်းရှိတယ်မလားဒီသားစုကအဲ့ဒါကိုလည်းနည်းနည်းပြောပြစီခြင်းနဲ့ဘာဖြစ်လို့လဲဆိုတော့အခုပြောနေတာဟာ NLD သမိုင်းကြောင်းပြောနေတာနိုင်ငံရေးဆိုတာသမိုင်းလိုအပ်တယ်သမိုင်းကိုဘာဖြစ်လို့လိုအပ်လဲဆိုတာဟာအတိတ်ကကိစ္စတွေကြောင့်မလို့ပြစ်ဆုပ်ပါမှာဖြစ်တဲ့ကိစ္စတွေဖြစ်နေတာအတိတ်ကအကျိုးဆက်တွေပဲအဲ့တော့အတိတ်ကအကျိုးဆက်တွေကိုနားလဲမှာပြစ်ဆုပ်ပါမှာကျမတို့ဘာတွေကိုပြုပြင်သင့်တယ်ဘယ်လိုဘယ်ကိုဥတည်သင့်တယ်ဆိုတာကိုသိမှာဖြစ်ပါတယ်ဒါကြောင့်မလို့နိုင်ငံရေးသမိုင်းဆိုတာလစ်လျူရှူထားမယ့်ကိစ္စမဟုတ်ပါဘူးသမိုင်းကိုအခုဆိုရင်သမိုင်းဘာသာကိုရက်ကိုတောင်မှဟိုတက်ကူမှာဆိုတော့အချို့ကတိတ်ပြီးတော့အလေးမထားဘူးဒါပေမဲ့သမိုင်းကတိတ်အရေးကြီးပါတယ်သမိုင်းနိုင်ငံတနိုင်ငံရဲ့သမိုင်းကိုကြည့်ပြီးတော့နိုင်ငံတနိုင်ငံရဲ့ပြစ်ဆုပ်ပန်းကိုဆုံးဖြတ်ပြီးတော့ဆုံးဖြတ်ချက်ချကြတာပေါ့နော်တောင်ပိုးဖြတ်ကြတာဆိုတာကျမတို့မကြခဏထပ်တနေ့လေးမြင်ခဲ့ရပါတယ်အဲ့တော့နန်းတို့မိသားစုရဲ့နိုင်ငံရေးသမိုင်းကိုနည်းနည်းပြန်ခင်းပြပါဟိုအဖေကစပြောရင်တော့နန်းတို့သိတဲ့အရွယ်စရာပေါ့နော်ဒါကတော့နိုင်ငံရေးကတော့အဖေတို့ထိတ်ပြီးတော့ပြောဖေကတော့အနှစ်20ကရင်ပြည်နယ်မှာဟိုကောတူလေးပြည်နယ်ဥက္ကဋ္ဌဖြစ်နေပါတော့ပေါ့နော်အကိုကြီးမှသူကရွှေရတုငွေရတုတပင်ပေါ့နော်အမှသူကဝင်ပါတော့သူ့ကိုအရင်ထိတ်ဆုံးမိသားစုတွေမှာဒါသူထောင်ချတာပေါ့နော်ထောင်ချပြီးတော့ထောင်ရည်ပြီးတော့ကျောင်းဝရတက်ပန်သူ့ကိုထုတ်လိုက်ပါအဲ့ဒါအကိုကြီးကအဲ့ဒီတည်းကတော့နန်းတို့ကငယ်နေတဲ့ရှစ်တန်းမရှိပါသေးတယ်ပါအဲ့တော့အိမ်ပြန်လာတော့သူကဖေးကိုဖက်ပြီးတော့ငိုတာပေါ့မှာသူရဲ့ကျောင်းသားတက်မကအိမ်ပြန်လာတော့ဆိုတော့ဘာဖြစ်လို့မဟုတ်ဘူးတပိတ်လန်လိုက်တယ်လေတပိတ်လန်သွားတော့မှာတပိတ်လန်သွားတဲ့ခါကျသူပြန်လာတော့ညကျတော့သူ့ကိုလက်ခံသွားတော့အဲ့ဒီအချိန်မှာဖေကလက်ရှိပြည်နယ်ဥက္ကဋ္ဌပါမှာအဲ့တော့မော်လနိုင်ထောက်မှနေရဟိုထောက်ဝန်ဆရာတွေပါရင်လည်းမတွေ့ရဘူးပေါ့နော်အဲ့တော့အဲ့ဒီကနန်းတို့ကရှင်ထဲမှာတော့ဩဟိုငါတို့ကလည်းကျောင်းသားသမဂ္ဂငါ့ကိုမပြီးသေးငါကလေးကြိုက်နေဒီကျောင်းသားသမဂ္ဂတောင်းဝငါတက္ကသိုလ်ရအောင်ဆောင်ရအဲ့ဒါဘယ်နှစ်တုန်းကလဲအဲ့ဒါလေးမှပြောမယ်ဆို69လောက်ရှိပါတယ်မှာအဲ့တော့အဲ့ဒီတည်းကစကြတာပေါ့ဟုတ်ကဲ့အဲ့ဒီကဟိုအောင်သမားတွေတမတာအကူကြီးကလုတ်ထားဖေကလည်းရှိထားတယ်ဆိုတော့အလုံးကဟိုတငါနာနီးတငါနာလို့ပဲမှာဘာလို့အဖေပြောတဲ့ဟာကိုနားတမကြားရမှာဖေကတော့ပြောတာကတော့ကျောင်းသားသမဂ္ဂမပါဘူးဖေကတော့နိုင်ငံရေးတသက်ပဲဖက်ဒရယ်ပြည်တော်စုကိုပဲဖေကဒီမိုကရေစီကိုဖေကဒီမိုကရေစီထုံးကတဲ့နိုင်ငံမှာသားသမီးတွေကိုဖြစ်ထွန်းစေချင်တာပေါ့အဲ့ဒီစိတ်ကိုပြန်ပြောပါတယ်အဲ့တော့နားကဟို NLD နဲ့ဘယ်ချင်းကနေစပြီးတော့ထိတွေ့မှုရှိခဲ့တာနားက89မှာမှာနားက NLD နဲ့မတွေ့ခင်မှာနားလည်းဟိုကျောင်းသားရေးခင်းနဲ့ထောက်ကြတယ်မှာဟိုတည်းက83လောက်မှာ85တော့မှာအလုတ်ကျန်တဲ့ထောင်က6နှစ်အစိတ်ထောင်မှာကြာတယ်မှာဩအစ်စင်ရောက်ဖူးရဲ့ပေါ့ဩရောက်ဖူးရဲ့မှာဟိုတည်းကနား19နှစ်သမီးပါပဲမှာအဲ့ဒါရောက်လို့နားပြန်လွတ်လာတဲ့အချိန်ကျတော့နားပြည်ရင်းခုမှာအလုတ်ရတယ်မှာအလုတ်ရတဲ့အချိန်မှာ88ရေးခင်းဖြစ်တယ်နားကတော့ကတော့ဟိုစိတ်ကနည်းနည်းပါသေးရဲ့ပေါ့ပါနေတာပေါ့မယ်သူတို့ကလေးတွေကျောင်းသားတွေသွားတဲ့ချိန်မှာကိုကလည်းနည်းနည်းဝင်ပါပြီအဲ့တော့ကိုဝင်ထားမယ်ဒါပေမဲ့89ကျတော့နောက်သူကတခါ9ညနဲ့ဖမ်းနေမှာဖမ်းတော့ဟိုကိုကတော့စိတ်လို့ရှိတယ်သူကအဲ့လိုသူတို့အဲ့လိုဖမ်းလိုက်ပါပဲနာစိတ်ကတည်းကဖုံးလာတဲ့ထိန်းလာတဲ့စိတ်ဖွင့်သွားတယ်မှာနာအလုပ်ပြန်ရတယ်မှာဒီမှာ9ညသူက3လပဲနာကိုချုပ်နေတာပြန်လွတ်လိုက်ပါလေလွတ်လိုက်မယ်နာတို့ပြင်တွေ့ကနာကိုအလုပ်ပြန်ပေးတယ်ဒါမှမဟုတ်နာကအလုပ်ကထွက်လိုက်ပြီးတော့နာ NLD ကိုဝင်လိုက်ပါအဲ့တော့အခု worry ရမြို့သားဒီမိုကရေစီမိသားစုတွေမကောက်အင်းစိန်မိသားစုလို့ဖြစ်နေတယ်စောစောစကားပြောခဲ့တယ်ဘောနော်အရင်နေ့တွေကပြောခဲ့တယ်ဆရာစောကလည်းအင်းစိန်မှာကြာပူတယ်နောက်ပြီးတော့ဇက်တင်မျိုးဟန်လည်းအင်းစိန်မှာကြာပူတယ်မောကွယ်တိုင်ကလည်းအင်းစိန်ထောင်မှာနေခဲ့ပူတယ်နားကလည်းအင်းစိန်အရင်တော့နားအင်းစိန်ထောင်မှာနေခဲ့ပူတယ်ဆိုတော့မသိဘူးပြည်နယ်မှာပဲထောင်ကြတယ်မှလို့အာနားမော်လမြိုင်ထောင်မှာကြာတာမှအဲ့ဒါကတော့လွတ်တော်ကိုယ်စားလှယ်ဖြစ်ပြီးမှပါအဲ့တော့ဟိုနားကအဲ့တော့ဖွဲ့ချုပ်နေပြီလူဆက်တွေ့မှုရသွားတာလေအဲ့ဒီ89နှစ်ကျတော့ကိုရွေးကောက်ပွဲဝင်တော့မယ်မှာရွေးကောက်ပွဲဝင်တော့သူကရွေးတဲ့အခါကျတော့နန်းတို့ကကျတော့ဟိုတော့ကရွေးကောက်ပွဲမှာလွတ်တော်ကိုယ်စားလှယ်မှာသူကနိုင်ငံရေးအစင်လာဆိုတဲ့ဟာတွေတခုပါအဲ့တော့နန်းတို့ကအစင်လာရှိတယ်လို့ပြောတော့ပါနော်အဲ့ဒါနဲ့လာခေါ်တော့အကိုကြီးတဲ့အိတ်ရှင်ရောမရှိဘူးမှာသူက
ုဒီမှာပြင်မှာလှုပ်လှုပ်နေတာနေကြထွက်နေကြတယ်။နားမောင်ကအခုအမျိုးသားလွတ်တာဆော့တတ်လို့ရှိတယ်။သူကလည်းနေတဲ့အချိန်ကသူကသူ့ကိုသူဟိုဒီမှာဖြစ်သေးဘူးမမြင်ချက်သေးဘူးကျတော့နားကိုသူကလွတ်ခိုင်းတယ်ခါလဲသူကနားကိုရွှေ့လိုက်တာပေါ့မှာ။အဲကိုစရီနေယူကောက်ပေါ်မှာဝင်ပါတယ်မှာနိုင်ပါတယ်မှာနိုင်ပါတယ်သိပါတယ်ဒါကဂရုပြရအစင်လားဆိုသမိုင်းပေါ့နော်အစင်လားရှိရတယ်နိုင်ငံရေးအစင်လားဆိုတော့ဘာဖြစ်လို့လဲဆိုတော့ဒီခက်ခဲတဲ့ကာလတွေရောက်လို့ရှိလို့ရှိရင်ကိုယ်အရင်တော့ရှိခဲ့တဲ့အစင်လားအများကြီးအင်အားဖြစ်စေတယ်ဥပမာဆိုရင်နန်းလဲမမော်ဒန်ထားမှနည်းနည်းကြာတယ်ပေါ့နော်နည်းနည်းလဲကြာတယ်နောက်တော့ဟုတ်တယ်နည်းနည်းလဲကြာတယ်ဟိုအလိုယူကာလတွေရှိတဲ့ခါကျတော့အဖေတို့အကိုတို့လုပ်ခဲ့တဲ့ဟာတွေကအင်အားတရားမဖြစ်ဘူးလားဖြစ်တယ်မှာဘာလို့လဲဆိုတော့သူတို့တွေလုပ်ခဲ့တဲ့ဟာတွေကနန်းတို့ကလေးကျတော့ဟိုသူတို့ခန္ဓာရင်ရှိခဲ့တော့ကြည်ရတာပေါ့ဗျာ။ဒါပေမဲ့အဖေကတော့ဒီသမီးဆိုတော့သူကနည်းနည်းတော့စိတ်ပူတာနိုင်ငံရေးဆိုတာမှန်ရင်းတက်လက်တင်းတယ်လေ။သားတွေလုပ်တာတော့အဖေကအားပေး။သမီးကျတော့သူကအဲ့လိုပြေပြေမပန်းနေသူကြည်ရမှာပေါ့ဗျာ။အဲ့တော့နောက်ကျတော့နောက်ကျတော့အဖေဆုံးသွားတာ။ဟုတ်ပြီနောက်တော့နန်းဆက်လုပ်တဲ့ဟာကျတော့ဘယ်လိုအဖေကဘုရင်88မှာအဖေကဆုံးနေတယ်မှာ။အဖေဆုံးပြီးမှလားဒီ energy တွေကိုဝင်လိုက်တာ။အော်အဲ့ energy တော့ပဲချောင်ချလာပြီးခက်ခဲလိုက်ဖေးမသိတော့မသိလိုက်မသိလိုက်တော့လည်းတော့တက်တာပါလေဒါပေမဲ့လည်းရက်တိမှာပါဟုတ်တယ်အစင်လာရှိတဲ့လူတွေကဒီလိုပဲရက်တိမှာပဲအဲ့တော့ဟိုနောက်တစ်ခုကမဟာစိတ်ဝင်စားတာပေါ့နော်တခြားမတို့ရဲ့အတိုင်းသားဖွဲ့ဝင်နေပေါ့မြို့သားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်နေတိုင်းသားတွေကိုမင်းမှုတာမင်းမှုပါလေပါတီတွေကအများကြီးပေါ်လာတယ်1900ရစရှင်နောက်ပိုင်းမှာပါတီအများကြီးပေါ်လာတယ်ပထမပိုင်းမှာကမှတ်မိတဲ့လောက်က200တောင်ကျော်တယ်200တောင်ကျော်တယ်ပါတီကနောက်တော့တဖြည်းဖြည်းတချို့တွေကတော့ဟိုဆက်ပြီးတော့မလုပ်တော့ဘူးပေါ့နော်အဲ့တော့ဒီနှစ်ပေါင်းများစွာတပါတီအာဏာရှင်စနစ်နဲ့ရပ်တည်ခဲ့ရတဲ့နိုင်ငံဆိုတော့ပါတီတွေဖွဲ့ပြီးဖွဲ့ရှိပြီးဆိုတော့တခါတည်းပုံအောင်ပြီးတော့ဖွဲ့ကြတာပဲအခုလည်းများပါလေအခုဆိုရင်လည်း90ကျော် 100 လောက်ရှိနေပြီပဲအဲ့တော့အဲ့တုန်းကဆိုလို့ရှိရင်တိုင်းသားပါတီတွေလည်းတော်တော်များတယ်တိုင်းသားပါတီတွေတော်တော်များတဲ့အထက်မှာဟိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကတော့ပြည်ထောင်စုကုစားပြုတယ်ဆိုတိုင်းသားပေါင်းများများစွာဝင်အောင်လုပ်လဲမတော်ကနေပြတော့ဖိတ်ခေါ်တယ်ကြိုးဆိုတယ်အဲ့တော့မတော်ရဲ့ဟိုစာတိုင်းသားတဲ့ရပေါ့နော်ပါတီဝင်တယောက်ကိုမှမေးမှုပါတယ်ဘာဖြစ်လို့တိုင်းသားကိုတိုင်းသားပါတီကိုမဝင်မင်းနဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုဝင်လဲဆိုတော့သူပြောတဲ့အဖြေကသဘောကျလို့ခဏဟောလက်တာကိုလည်းခွင့်ရရနိုင်ထပ်ပြောပါလေသူကကျွန်တော်ကပြည်တော်စုကိုယုံကြည်တယ်တဲ့ဒါကြောင့်မလို့ပေါ့နော်ပြည်တော်စုထီအောင်ပါကျွန်တော်တိုင်းသားတွေအားလုံးကနေပြီးတော့ပို့ပြီးတော့ဟိုပျော်ပျော်ရွှင်ရွှင်ဖွံ့ဖွံ့ဖြိုးဖြိုးငြင်းငြင်းနေနိုင်မယ်ဆိုတာအဲ့ဒီယုံကြည်ချက်နဲ့ NLD ကိုဝင်တာဆိုတော့နားက NLD ကိုဘာယုံကြည်ချက်နဲ့ဝင်တာလဲနားတို့ကအဖေပြောတဲ့စကားကိုသိရှိတယ်ဟောပြည်တော်စုဆိုတာကအစိုးရဖွဲ့နိုင်တဲ့အင်အားကြီးမှသူလုတ်ချင်တဲ့ဟာတွေရနိုင်တယ်တော့အင်အားကြီးတဲ့ပြည်တော်စုပါတီတဲမှာသူကတိုင်းရင်းသားတယောက်နေလည်းရက်တည်လို့ရှိကိုလုတ်ချင်တဲ့ဟာကိုဓာတ်ရိုက်ပြောလို့ရတာပေါ့နော်ဟိုကရင်တိုင်းရင်းသားပါတီတွေကအာမပေးတာတော့ဟိုလက်ခံတယ်ဒါပေမဲ့ပြည်တော်စုကြီးတစ်ခုလုံးလွှမ်းမိုးနိုင်တဲ့အင်အားကရင်မှာမရှိဘူးပေါ့နော်အဲကြောင့်အဲ့ဒီလွှမ်းမိုးနိုင်တဲ့အင်အားနဲ့အရင်ရက်တည်ရမယ်ပေါ့ဒါရက်တည်တဲ့ခါကျမှကိုရဲဟာတွေကဒါတဆင့်ကျော်ပြီးတော့တောင်းဆိုလို့ရတော့ကိုရဲအခွင့်အရေးပို့ပြီးတော့ချီရောက်တာပေါ့နော်ကိုလိုချင်တဲ့ Federal ဒီမှာပြောလို့ဆိုလို့ရတာပေါ့ဆိုတော့အဲ့လိုမျိုးလမ်းလို့ဒါ energy ကိုဝင်ရတဲ့အကြောင်းရအဲ့ဒါလည်းပါတယ်နော်နာကို့ခေါင်းဆောင်တွေကိုလည်းလေ့လာတယ်မှာနာအဲ့ဒီထဲကကျွန်တော်တို့အမအောင်အဲ့ဒီထဲလေးစားပါတယ်မှာအကြောင်းနာအဲ့ဒီ energy ကိုဝင်ဖို့ကအဲ့ဒီထဲစိတ်တန်တာပါမှာအဲ့တော့ဥစ္စာအဖေကတော့လက်တွေ့ကျကျကြည့်တာပါနော်အဲ့ဒါလည်းဒါဘဝရလက်တွေ့ကျကျကြည့်ခဲ့ရပါတယ်အဲ့ဒါအဲ့ဒီပေါ့အဲ့ဒါအခုတော့မပြောသေးဘူးပေါ့နော်နောက်အဲတခါပြောတဲ့ထဲမှာထည့်ဖို့ဟိုကြည့်ရချက်ရှိပါတယ်အဲ့ဒါတော့ဆရာကျအဝင်တင်နေနေနေပတ်သက်တယ်ပေါ့နော်ပတ်သက်ရင်းနဲ့ဒီအစိုးရဖွဲ့နိုင်ဖို့ဆိုတာဥတီရပဲကိစ္စပေါ့ဒါလက်တွေ့ကြကြနိုင်ငံရေးလို့ထားနိုင်ငံရေးဆိုတာလက်တွေ့ကြရမယ်ဟိုစိတ်ကူးရင်နေလို့မဖြစ်ဘူးအိမ်မက်ကတော့ရှိရမယ်အိမ်မက်ရှိတာနဲ့စိတ်ကူးရင်တာနဲ့မတူဘူးမကတော့ဒီလိုပဲမြင်တယ်အိမ်မက်ရှိတယ်ဆိုတာမျက်မှန်းချက်ရှိတာပေါ့ဒီအိမ်မက်မရဲတာပေါ့တချို့ပြောလို့ပေါ့နော်အိမ်မက်မရဲမှလည်းဒီအိမ်မက်ကိုအကောင့်ထည့်ပေါ်နိုင်မယ်အိမ်မက်တောင်မမက်တတ်လို့ရှိရင်အိမ်မက်ကိုအကောင့်ထည့်ပေါ်နိုင်မှာမဟုတ်ဘူးဒါပေမဲ့အိမ်မက်ရှိလို့ရှိရင်မျောလင်းချက်ရှိလို့ရှိရင်အလုံးနဲ့နောက်ကလိုက်နိုင်ရမယ်နှုတ်မလို့ရှိရင်တော့ဒါတက်တက်စိတ်ကူးရင်တာပဲသိရစိတ်ကူးရင်ပြီးတော့စိတ်ကူးရင်တဲ့အဲဘုံမှာပဲသူပျောက်သွားမှာအဲ့တော့အနန္တကနေပြီးတော့ဒီလိုဟိုလက်လက်တွေ့ကြကြလက်ကြည့်တယ်ပေါ့တကယ်ကိုတိတိယောက်
အစိုးရဖွဲ့နိုင်တဲ့ပါတီဆိုတာစနစ်ကိုပြောင်းလဲနိုင်တဲ့ပါတီနောက်ဆုံးတော့ဒါပါပဲအစိုးရတခုဖွဲ့တယ်ဆိုတော့ဘာအတွက်လဲနိုင်ငံရဲ့နိုင်ငံတနိုင်ငံရဲ့လမ်းကြောင်းကိုကိုကနေပြီးတော့ဟိုတက်မှပေးခြင်းနဲ့ဆိုစိတ်တန်တယ်ပေါ့နော်တချို့ကတော့ပြောမှာပေါ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပြတာတက်မှပေးနိုင်တာလားတခြားပါတီတွေကတော့မတက်မှပေးနိုင်ဘူးအားလုံးကတော့သူ့ရဲ့ရည်ချက်နဲ့သူရှိမှာပဲတနေ့မော်ရိုကတော့ကိုယ့်ရဲ့ဖွဲ့ချုပ်ကိုလည်းယုံကြည်တယ်အဖွဲ့ချုပ်ကိုထူထောင်ခဲ့တဲ့အမူဝါဒတွေကိုလည်းယုံကြည်တယ်ဟိုကိုယ့်ကိုယ်ကိုလည်းယုံကြည်မှုရှိတယ်လုပ်ရဲတယ်ပေါ့လုပ်နိုင်တယ်လုပ်ရဲတယ်ဆိုပြီးတော့လုပ်ခဲ့တာအဲ့တော့နားကပါတီတွေကိုဝင်တဲ့အခါကျတော့ဟိုဘယ်လိုတွေ့ကြုံနေရှိခဲ့လဲအဲ့ဒီမှာအချိန်မှကျတော့မော်ရိုကတော့အထင်သင့်ခံနေရတော့ဒီယူကပွဲ1990ယူကပွဲအတွက်ဘယ်လိုလှုပ်ရှားခဲ့ရတယ်ဆိုတာစောစောပိုင်းလေးမှာပဲသိလိုက်တယ်စောစောပိုင်းလေးမှာ1989ခုနှစ်ဇူလိုင်လပေါ့နော်ဟိုအကျဉ်းချုပ်ကြကာလတုန်းကဆိုရင်စီအိုအေးခွေထွက်ရတာအင်တာမိုက်ခက်ခဲပါလေခက်ခဲခက်ခဲအသွားလာခက်ခဲယူနေမကောင်းအန်ဒီရယ်လည်းများပါလေတချို့နေရာတွေမှာဆိုတကယ်ကိုတနတ်တန်ဒီကြားရနေပြီးတော့စီအိုအေးလုခဲ့ပါလေအဲ့တော့နန်းတော်ကရင်ပြည်နယ်မှာလည်းဒီလိုအန်ဒီရယ်အမျိုးမျိုးတော့ကျင်ဆိုင်ခဲ့ရမယ်လို့ထင်တယ်အများကြီးပဲကျင်ဆိုင်ခဲ့ရပါတယ်မှာဘယ်ရတော့စပြောတော့မသိဘူးအများလုံးလို့ကိုစကောင်းနေမှာကျင်းနေရှာရှာမှမိနေတယ်အဲ့ဒါစပြောဟိုပထမဆုံးမတမ်းရလာတဲ့ချိန်အမမအဲ့ဒီချိန်မှာဆိုရင်ငါတို့ကဟိုအမတ်သွားတဲ့ခီးစင်မှာလည်းအဆင်မပြေဘူးလေဆရာတို့ကြီးနဲ့မတွေ့ရဘူးဆရာဝန်ပြောင်းလိုက်တာတို့ဘာလို့ဆိုတော့ပြုံးတဲ့အရေးပေါ်ပေါ့နော်ဟိုငါတို့အိမ်မှာစီစဉ်မယ်ဆိုပြီးတော့ကမန်ဒါတန်အင်္ဂဝုတ်တင်ဦးရောဘာလို့ခေါင်းလေးပါပို့ဖုံးကြောင်ဟိုပြင်းငါပါငါပြီးတော့တို့တို့ပဲအကုန်လုံးဧကမကိုယ်ဆရာဦးထင်ကျော်တို့ကဘာလို့နန်းတို့ကတော့ဒီမှာအဲကမှာစုပြုတ်တန်းစီပြီးတော့တော်တော်ဒီမျိုးဝင်တော့အင်္ဂဦးထင်တို့တို့ပဲအိတ်လိုက်ရတယ်ဒီမှာအမတို့တော့အမတရက်ပဲခန်းနေတယ်ကျွန်တော်တို့ပေးနိုင်တာပေါ့နော်အဲ့လိုဒါကတော့ကိုယ်တည်းပြောပြတာပေါ့ဒါဟိုကမန်းတန်းလောက်ရတာကြီးအမဟိုအစ်စ်ပြေဖို့ကားရဖို့ဆိုတာလည်းမအဲ့ဒီချိန်တော့ကားတွေရတယ်တို့မျိုးလိုင်စင်ကားပဲဟိုအမနဲ့ဆိုရင်အစ်စ်ပြေရဆိုကားဆိုလည်းလိုက်ပြီးတော့လိုက်တော့အလှကားတော့အမရေကိုကအဲ့ချိန်ကကားမှမရှိသေးဘူးပဲဟာအဲ့တော့အဲ့လိုအခက်ခဲတွေကတော့ကားကလည်းမပါလို့ဖြစ်ဘူးဆိုတော့အမကကားပါတယ်နန်းတို့ကကားမရှိလို့လည်းမဖြစ်ပြောင်းဟိုဝေဆောက်လည်းစီးလို့ဖြစ်မှုဆိုတော့ဒီလိုပေါ့နော်ဟိုလိုက်ပြီးတော့ဟိုအဲ့တော့အဖွဲ့ချုပ်ကိုအကြောင်းပြုပြီးတော့တရားဥပဒေစိုးမိုးရေးကိုထောက်ခံရတာပေါ့ဟုတ်ကဲ့ပါအဲ့လိုပေါ့ဟိုဒီတော့မလုပ်ဘူးပေါ့လေဝေဆောက်စီးလိုက်တဲ့ဆိုရင်လို့အမကဒီဖြစ်သွားမှကြောက်လို့ဆိုတော့ကျွန်တော်တို့ကလည်းဒီအနောက်ကနေပြီးတော့နောက်ကိုစီးလိုက်လို့ရှိတယ်ဟိုဥပဒေကိုကနပြောတယ်လို့မှအဲ့ဒါဒီအများကြီးကမှအခက်ခဲရတော့တွေးခဲ့ရပါတယ်ပါဒါနဲ့ဝမ်းမမီလာတော့မှတော်တော်ကပြန်ပြင်းနေမှာစေဝေးလုံနိုင်ခဲ့ပါတယ်ဒီခက်ခဲနေကြတယ်ပေါ့နော်အဲဒီဂျိုင်းန့်စကြီးထီလည်းရောက်ခဲ့တယ်ပေါ့အဲ့ဒါတည်းကတော့ဟိုဒါတော့နန်းတို့ပြင်နေကအဖွဲ့ချုပ်ကညညမှုပါပဲညညအဲ့ဒီမှာတချို့တလီကတော့ရှိတာပေါ့နော်တယောက်နဲ့တယောက်စိတ်ဆင်းသဘောချင်းမတူတာဒါပေမဲ့နန်းတို့ပြင်နေကအဖွဲ့ချုပ်ဝင်နေကတော်တော်တောင့်တင်းပါတယ်ဒါကြောင့်မလို့လည်းတော့လှုပ်ရှားနိုင်တာတချို့နေရာတွေမှာဆိုလို့ရှိရင်စေဝေးသွားတာအင်တာမခက်တယ်နေရာတိုင်းမှာခက်ပါတယ်နေရာတိုင်းမှာခက်ပေမဲ့အနန္တပြင်ပြင်နေကြတော့စီးရွေးသွားတာခက်တယ်ဆိုရင်လည်းဖြစ်မြအောင်တော့လုပ်ထိုင်ခဲ့တယ်ပေါ့နော်။နောက်တော့နန်းအဲ့ဒီဟာတော့များမကြမီထောင်ထဲရောက်သွားတာပေါ့နော်။အဲ့ဒါဘယ်လိုအကြောင်းနဲ့ရောက်သွားတာလဲ။ဟုတ်မရေကိုတင်းဆရာစိုးလို့ဘာလို့တကယ်နိုင်ငံကြီးမလုပ်ရဘူး။ငါအမတ်ချန်တယ်မှာလုံးဝပြည်တော်စုနေကိုဟိုပြစ်စီရထုတ်နေပဲသေပါလား။ဟိုရမုံငွေရောင်းချင်လို့ကရင်ထဲတွေယူသွားတာမှာအဲ့တော့လည်းတို့တင်းမတော့လိုက်ဖို့လည်းတော့မရှိပါဘူး။နန်းညကတယောက်တည်းစီးရတာ။သူတို့ကအမှန်တော့သူတို့ကနန်းကိုရှာတာမဟုတ်ဘူး။ပေါင်ခိုပစ္စည်းကိုရှာတာ။ဒါမှသူတို့ကဒီပစ္စည်းကပေါင်ခိုလား။ဟိုပြည်တွင်းပစ္စည်းလားဆိုတော့သူတို့ခွဲကြမတော့ဘူး။သူတို့နည်းနည်းလေးညဘက်အချိန်ရနေကြတယ်မှာ။တဲ့နဲ့ဟိုကရင်ကရင်ဝှက်ထည်တွေပါလေဆိုလို့ရှိရင်ဘယ်လိုလုပ်မှပေါင်ခိုဖြစ်နိုင်မှာ။အဲ့အဲ့ဒါပေါ်မှာနားလေဟိုဒီညမို့သူတို့လိုထုတ်စီးရတဲ့ဟာကြီးလည်းဟိုသူပေါ်ကြီး။အဲ့ဒါယူဆွဲချသွားတော့နားအဲ့ဒါလိုက်တောင်းတော့မှာအဲ့တော့တထည်လဲတထည်ပဲလေနန်းတို့မှာဆိုတော့နားဒီထုတ်ကြီးပါသွားတော့ဟိုဟိုလူကယုံကြည်ပြီးတော့နန်းကိုပေးလိုက်တာဒါမှမဟုတ်နန်းကတပြားမတပတ်ဆက်လည်းမပြေဒီထုတ်ကြီးပါတော့နန်းဒုက္ခဖြစ်မှာကြောင့်နန်းကမန်းလိုက်စင်အောင်ညရမိုးချုပ်ပြီးမှကိုးနိုင်လာဆိုတော့ဘလူတောင်းမှလည်းလူတွေရယ်ယုံတယ်ဆိုတော့လေနန်းအဲ့ဒါနဲ့ဟိုဓာတ်တိုင်မှာအော်ရာပြီးနေလူတယောက်တွေးလိုက်အတွေ့သူ့တပြားဒီမှာတာဝန်ရှိတဲ့လူလားဒီတခုံးမဲမရမရတော့နန်းကိုလေဘုတရားတော်ဆုံးနှစ်နှစ်ချလိုက်တယ်ပေါ့မော်လမြိုင်ချောင်းကိုတော့ပဲမေးတာလားအဲ့ဒါပဲမေးမှာမော်လမြိုင်ချောင်းကိုလေနန်းရင်ချင်းချင်းမေးရလားရင်ချင်းချင်းမေးတာမှာသူ့ကိုလေဟောတကယ်နားလေသူ့ဘာမှမသိလို့တမ်းပြီးလိုက်တော့မထောက်လိုက်ရဘူးကြီးဆိုတာသိတာပေါ့လေ။အော်။နားရအောင်မကြိုက်လို့လား။အဲသူကလေဘာဖြစ်လဲမသိဘူးခါဒေါ်လေးပဲကိုင်သူ့လိုမေးရလားဆိုအဲ့လိုမေးတာလေတော့တော့မထောက်နိုင်ဘူး။ပြောပါအောင်နားကဘယ်လိုမေးရလဲ။ဒီမှာတော်ဝင်ရှိတဲ့လူလားလို့မေးရမှာဒီတစ်ခုမှမေးရတယ်မဟုတ်လား။
အဲ့တော့နားမနေချက်မပြည့်ပြည့်လေသူသူဒီလိုရှင်နေနေတူပါလေနားကတော့ဝမ်းမရှိဘဲနဲ့မလုပ်နေတာလေလို့မေးတယ်ဆိုတဲ့သဘောနဲ့နားနည်းနည်းအချင်းကိုကိတ်ခတ်လိုက်တယ်မှာ तू ကလက်တိုက်အောင်တယ်ကအော်လာပြီးတော့ तू တော့ငါသွားအကူနီတောင်းရင်တော့ကူနီနိုင်ကောင်းရဲ့ဆိုပြီးတော့မေးလိုက်တယ်ကူနီပြရစေဆိုတဲ့ချက်ကနားလေမော်လေအဲ့ဒီတထုံထောင်ကတထုံချုပ်ကနေပြီးတော့မော်လေမြိုင်ထောင်လို့မလက်တိကြီးနဲ့ခေါ်ရတော့မှအဲ့ဘူဒာယုံကသူကထောင်နဲ့ချီပြီးရှိရမှာအဲ့ဘေးကလူတွေကဘာမှမလုပ်ပေးဘူးလားတို့ချင်နေလားနားအောင်ခေါ်တာโอ้ตรอเตียมานาวดูมานาวตีเลยมาอ๋อบลูวันตีนี่มีดิเนี่ยนิวส์มีเดียก็เลทิคาบิขอตาแล้วดูไปจริงโอ้ตรอเจี๊ยดิปานาวตรอขึ้นมาบ่ขอมาตาอีล่ะโหดินี้โหตะคู่ๆหายขึ้นมาบ่มาเนาะดิไอ้ดิเฉิงเนาะตรอนานโหยังพี่นิดตาอกลงพี่นิดตาแล้วโหดิโลမျိုးโหดินี่เลยไม่ရှိดิเลยมาเออนานอะไรเนี่ยเลทิคานานานไอ้เม็ดลงนี่จี้ตาดิอกูเดี๋ยวนี่มัดมีมาเปเป้อ่ะลูกเนี่ยเป้เนี่ยกูจောက်ပြီးတော့လေဟုတ်သူသူဆန်းဆန်းအမျိုးသမီးတယောက်လက်တိတ်ကြီးနဲ့ဆိုတော့လေအဲ့လိုကတော့ယွန့်တယ်လို့လို့ပါလို့လို့ကြည့်တယ်မျက်လုံးကလေနောက်တော့လေတင်မောမရောက်ခင်မှာအဲ့ရေပေါ်မှာတနားရီလောက်နာအဲ့လက်တိတ်ကြီးနဲ့လိုပဲနေရတယ်။ဘာဝင်တက်သွားလို့လေကိုသွားထိုင်နေပုံပဲဘေးရက်လူကကို့လည်းမြင်ထားပါအောင်မယ်။ကိုတယောက်လည်းပဲတိုင်နေရတယ်အဲ့လက်တိတ်ကနောက်ပြီးတော့မောင်မြရောက်လို့အဲ့ထောင်လို့အဲ့လက်တိတ်ကြီးလမ်းနဲ့လျှောက်ပြီးသွားတယ်။အလားဘေးရက်လူတွေကဘာမှမခွေးရစားဟောင်းလို့မမှားခုခုခုရနာမလဲလို့ဟောင်းတာပဲမဟုတ်လေဂျေးနေပိုင်းဆိုတော့အဲ့မျိုးကြီးပေါ့နော်သူတို့ဆိုတော့မြင်လိုက်ဆိုနာအဲ့ဒီရေးဆောက်ရှောက်နေမှာအခုလည်းရေးဆောက်ရှောက်နေတယ်ဒါဝင်းကြီးရဆိုတော့ရေးဆောက်ဆောက်ရှိအောင်ဆောက်ရှောက်ရှိအောင်ပေါ့အဲ့တော့နာဟိုဆိုမော်နိုင်းမှာထောင်ကြတယ်မှာလေမော်ရိုကဒီရန်ကုန်မှာပတ်တော့နော်နောက်ပြတော့ဒီဘောင်းဒါမပဲနေနာနဲ့မနဲ့ရတယ်အမတ်ထွက်လာနန်းဝေးနန်းထွက်လာမဝေးကတည်းကလည်းဝင်လိုက်ထွက်လာဆိုတာလည်းလွဲလွဲလွဲနေတာများလည်းနဲ့ CRPP ထောင်တော့နားမြစ်အထက်အပြင်မှာလာအဲ့တော့ဒါပြစ်သေးလားဒါပြစ်တယ်မှာတော်တော်များများလာဖြစ်တယ်မှာโอเคအဲ့ CRPP ထောင်လာတော့ဒါမတို့နိုင်ငံရေးစစ်စားချက်ကြီးတခုပေါ့နော်အဲ့ဒါတော့အခုပြည်သူတွေတော်တော်များများမသိကြဘူး CRPP ကတော့အရှိကောက်ပြောရလို့ရှိရင်တော့ပြည်သူလူတော်ကိုစားပြစ်ကော်မတီပေါ့အဲ့ဒီအချိန်မှာ1990ခုနှစ်ရွေးကောက်ပွဲကနေပြီးရွေးချယ်လိုက်တဲ့ကိုယ်စားလှယ်တွေဟာဘာတော်ဝင်မှအပြေးမခံအောင်ဟိုအမျိုးမျိုးပြောကြတာဟိုစင်ကြယ်ပြေးတာပေါ့နော်ဟိုစာပထမတုန်းကတော့အရင်တုန်းကတော့ရွေးကောက်ပွဲမတိုင်မီတုန်းကတော့ရွေးကောက်ပွဲမှာနိုင်တဲ့ပါတီကိုအာဏာထွက်ပြောင်းမယ်ပြေးမယ်ဆိုပြီးတဲ့ဟာပြောကြတယ်ဒါပေမဲ့လည်းရွေးကောက်ပွဲဥပဒေထဲမှာမပါဘူးမပါတော့ဒီကိစ္စလည်းဟိုငါဟိုစောစောကတုန်းကဆက်တမျိုးဝင်းနှုတ်နဲ့ပြောတုန်းကပြောခဲ့ပါလေအဲ့ဒီတုန်းကလည်းငါပြောတယ်ရွေးကောက်ပွဲစီမီစီကန်နဲ့မှာဘာမှမပါဘူးအာဏာထွက်ပြောင်းရင်အာဏာထွက်ပြောင်းပြီးတော့မဟုတ်ဘူးလို့ဆိုတော့အဲ့ဒီတိုင်မှာသူတို့ employment ပြောင်းပေးဦးဒါပေမဲ့အဲ့ဒီချိန်မှာတော့အထက်မှာရောက်နေပြီမဲ့သိရတဲ့လောက်ကတော့ဒီချိန်မှာသူတို့ကဒီရွေးကောက်ပွဲဟာဟိုဖွဲ့စည်းမှုအခြေခံဥပဒေကိုရေးဆွဲဖို့ရေးဆွဲဖို့အဖွဲ့ကိုရွေးတာအဲ့ဒီရွေးကောက်ပွဲမှာအနိုင်ရသွားတဲ့ကိုယ်စားလှယ်တွေဒီဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲရမှာဆိုပြီးတော့အဲ့လိုလဲပြောလိုက်သေးတယ်လို့နားလည်တယ်သူဆိုညာလဲအဲ့ဒါလေးရွေးဆွဲပိုင်ခွင့်မရပါဘူးတကယ်တော့တော်တော်များများထောင်ထဲသာရောက်တော့ကြတာပေါ့နော်အဲ့တော့ဟိုနန်းတို့ကဒီ1990ရွေးကောက်ပွဲမှာရွေးချယ်ခံရတဲ့ကိုယ်စားလှယ်တွေဖြစ်ပြီးတော့ဘာမှလည်းကိုယ်စားလှယ်တာဝန်မထမ်းဆောင်ခဲ့ရဘူးဆရာဇော်မြင့်မောင်တို့ဆိုရင်အဲ့ဒီကလေးကထောင်ထဲကိုဝင်သွားလိုက်တာဒီခါလေးဟိုအနှစ်30ကျော်မှပြန်ထွက်ခဲ့ရတာအဲ့တော့ဟိုငါတို့ကတော့ဘာဒီငါကအကျဉ်းချုပ်ကထွက်လာပြီးတဲ့ခါကျတော့ရွေးချယ်ခံခဲ့ရတဲ့ကိုယ်စားလှယ်တွေဆွေးနွေးတာပေါ့ရွေးချယ်ခံခဲ့ရတဲ့ကိုယ်စားလှယ်တွေကဘယ်လိုပဲပြောပြောပြည်သူလူထုရဲ့စန္ဒအရာရွေးချယ်ခံရတာဒါပြည်သူကိုကိုစားပြုတယ်ဒါမှမဟုတ်ပြည်သူကိုကိုစားပြုလို့ဒီဒီကိုယ်စားလှယ်တွေရဲ့အခန့်အန္တရာတော့မပြောက်ပါသင့်ဘူးတနည်းနည်းနဲ့တော့ဒါပြည်သူကိုဆက်ပြီးတော့ကိုစားပြုရမယ်ဆိုတဲ့ရည်ချက်နဲ့အေးပြည်သူကိုဟိုပြည်သူကိုစားပြုကိုယ်စားလှယ်များကော်မတီဆိုပြီးတော့ဖွဲ့လိုက်တာပေါ့နော်ဖွဲ့ပြီးတော့အဲ့ဒီဟာမှလုပ်တဲ့အခါမှာမမအောင်ဆုံးညီလာကခေါ်လာမှနားမမီသေးပါမမီတယ်မှာရန်ကုန်မှာမအိမ်နေမှာလीအဲ့တော့အရှင်တခြားဘယ်မှာမှဒါရီဘာတွေလုံနိုင်လို့မရှိတဲ့အခါကျတော့အိမ်ချန်နေမှာပဲပါတီကိစ္စတွေမှန်မြောက်လို့ရတော့ပေါ့အဲ့ဒီမှာညီလာကလည်းခေါ်လိုက်ကောညီလာကဟိုလာတက်တက်ကိုယ်စီတော်တော်များများအောင်ဖမ်းတာဒါပေမဲ့အဲ့ဒီကနန်းတက်သွားတယ်နော်တက်တယ်မှာနန်းရောက်လာတယ်ရောက်လာတယ်မှာတရားကြီးပဲပြီးလေနန်းတို့ဟိုဖားဘူးတောင်ဒီတို့ခုနှစ်ကြာနေရအောင်ခုကနော်ဟိုအပေါ်ဘက်ကนั่นกูไปแล้วตามกูนี่อย่างเนี่ยกูรู้สึกพอมาสุดแล้วอ๋อไอ้นี่มาสร้างนี่แหละมาอ๋อสร้างแล้วติๆเลยสร้างนี่มานะโอ้ไม่พาမျိုးอ่ะจริงๆเลยอ่ะกูบาเลยสุดกูบาเลยสุดตีนี่จ้ะ
အဲ့တော့အဲ့ဒီလှုပ်ရှားကိုစားပြီးကုမ္ပဏီနဲ့ပတ်သက်ပြီးတော့လည်းဖန်ခံခဲ့ရတဲ့ကိုယ်စားလှယ်တွေကတော့တော်တော်များတယ်။ဒါပေမဲ့နန်းအဲ့ဒီဟာတော့လွတ်သွားတယ်ဖတ်တယ်။နောက်နန်းနဲ့ပတ်သက်လို့ဟိုတော့ဘာသတိရလဲဆိုတော့ငါကလည်းဝင်လိုက်ထွက်လိုက်ပါနဲ့ဝင်လိုက်ထွက်လိုက်ထဲမှာဒီပိန်းကိစ္စနဲ့ပတ်သက်လို့ချင်းနေအဲ့အဲ့ဝင်သွားတဲ့အချိန်မှာဟိုအနိုင်စိတ်ထဝမှာရှင်ဒီစိတ်ထဝမှာနန်းလို့လာတာထိုင်နေဟုတ်တယ်အဲ့ဒါကိုငါကကိုယ်ဝင်တင်နေအဲ့ဒီဟာကိုနားမမီသေးပါမမီတယ်ဘောမှာအဲ့ဒီမှာမောက်တရားရုံထုံမင်းနေဆိုရင်အမှသွားဆောက်ရတာသွားဆောက်ရတာဟိုဒီတော့အဝေးကြီးမှာဟိုကာတာနန်းတို့အဲ့ဒီအဝေးကြီးမှာစိတ်ကြမှာကိုတယောက်တည်းပါကိုလည်းရောက်လို့ဒီအများကြီးတပြည့်နဲ့ညနေအပြင်းတော့အပြည့်ပဲတခါလေးကိုယ်ကတော့နောက်တော့ခင်သေးကျွယ်လို့ဖွဲ့တယ်ကိုတည်းကဒီလိုတော့ပြန်မထွက်ရဘူးဘာလို့လူတွေများလို့ဆိုဟိုးဘက်ကနေသူတို့ပြန်ခေါ်ပါကြတယ်အဲ့အဲ့ဒီတော့အဲ့တော့နားကဟိုဆာဗျူးတွေပါနေလို့တယ်လေဟုတ်တယ်မမမီတလောက်တော့အဲ့တော့ကနောက်ပြန်ကြားတာပေါ့နော်တကယ်အဲ့ဒါနဲ့ပတ်သက်လို့နာဗျူးတွေဘာတွေလောက်ထားဟိုတော်တာကိုချီးမွမ်းကျင်တာမဟုတ်ဘူးနာစိတ်ကရှိတာကိုချီးမွမ်းကျင်တာအိမ်မတော်အထက်မှာဖန်ခံနေရတဲ့ခါကျတော့ဒီအာအင်းစိန်ထောင်ထဲမှာရောက်နေတဲ့ခါကျတော့နန်းတော်ကနေပရမမလူမြောက်ရေးလို့ဘာလို့ပေါ့နော်အဲ့ဒီကိစ္စတွေပြောတာဆိုတာရှိခဲ့တယ်ဒါပေမဲ့နည်းနည်းတော့အနိုင်မုံရန်နည်းနည်းရောသွားတဲ့ချိန်မှာတို့ပထမဦးဆုံးအာဒီပင်ရင်းမှာအာနဲ့ပတ်သက်လို့ဖန်နာတဲ့ချိန်now ဟိုနန်းတို့လာဆောက်တာနန်းတို့လာပြီးဆောက်တာအဲ့ဒါဟိုရတော့ကိစ္စနဲ့ပတ်သက်ပြီးတရားရဟုတ်တယ်ဟုတ်တယ်အင်းစိန်ကိုပြန်ခေါ်သွားတာအကျေရုပ်ကနေပြီးတော့အင်းစိန်ကိုပြန်ဘာလဲဝင်လိုက်ထွက်လိုက်ဆိုတခါတည်းဟိုနည်းနည်းတည်တော့မှကောင်းမှမမြင်တော့ဘူးအဲ့ဒါအဲ့မှတော့ဆိုလို့ရှိရင်နန်းကအဗျူးတွေပါလေးပေးပြီးတော့ငါလွတ်မြောက်ရေးတွေပါလေးအတွက်ပြောခဲ့တယ်အဲ့ဒါတော့တတ်တီရှိလို့ယက်တီပေးလို့သဘောကျတယ်ပေါ့နော်ကျေးဇူးတင်တယ်ဒါတမသဘောကျတာကြားဆုံးမှာပါလဲဆိုတော့ပြီးနောက်ဟိုမအားဆက်ပြေလို့ရတဲ့ခါကျနာ view တွေမပေးနေတော့တော်တော့ဆိုပြီးတော့ပြောလိုက်တဲ့ခါမှာညနာချင်းချင်းရပ်သွားတယ်ဒါဟာပါတီစိကမယ်ဘာဆိုတခါတလေဆိုလို့ရှိရင်မမတို့ဟိုပါတီဝင်တွေကတက်ကြွတာလွန်လွန်းနေတက်ကြွတာလွန်လွန်းနေဆိုတော့ကိုယ့်ရဲ့ပါတီစီတွေကိုတော့မှမေ့သွားတာပေါ့နော်စီမစိကန်တွေကိုမေ့ပြီးတော့အပြောဆိုလွန်တာတွေပဲရှိလို့ရှိလို့ရှိရင်ဟိုပါတီတစ်ခုလုံးကိုထိကြိုက်တယ်အဲ့တော့မမတို့ဟိုဘယ်သူသာပဲပြောရရှိခုဖြစ်ခွင့်ရှိသူအနေနဲ့တောင်းပေးတယ်ဆိုပြီးခဏခါလိုရတယ်အဲ့လိုဟိုအပြောဆိုတွေမှမှဆိုလို့အဲ့ဒီမှာနန်းကိုတခြားမှတ်မိတာနန်းကအဲ့ဒီပမမမမ view လို့နေရတယ်နန်းရတ်တော့ဆိုချက်ချင်းရတ်သွားတယ်ချက်ချင်းရတ်သွားတယ်ဆိုတာဒါစီကန်ဆောင်းတာပေါ့နော်တချို့ကျတော့အာ view တွေလုံရင်းလုံရင်းနဲ့ view မင်းသားတွေ view မင်းသမီးတွေဖြစ်သွားပြီးတော့ဘလို့မှထိလို့မရတော့အဲ့ဒါနိုင်ငံရေးမှာဆိုလို့ရှိရင်ဒါမှအန္တရာယ်များတယ်အင်ဗျာမသတိထားမယ်ကိစ္စဖြစ်တယ်ဟိုကိုကနိုင်ငံရေးမှာပြောရဲဆိုကိုတယောက်ထဲအတွက်ပြောတာမဟုတ်ဘူးကိုရဲ့ပါတီအတွက်ပြောတာကိုရဲ့ရဲဘော်ရဲဘက်တွေအတွက်ပြောတာကိုပြောတာဆိုတာကိုပါတီကိုထိနိုင်တယ်ကိုရဲ့ဘော်ရဲဘက်တွေကိုထိနိုင်တယ်အဲ့တော့ပါတီစီမစ်စကန်ဆိုတာဒါကြောင့်မလို့အင်ဗျာမအရေးကြီးတယ်အဲ့တော့နားအနေနဲ့ခုနားကဝီရုပ်ဖြစ်နေပြီပေါ့နော်ပါတီကိုထိန်းရတာနဲ့အစိုးရကိုထိန်းရတာနဲ့ဘယ်ဟာပုတ်ခဲ့မတူဘူးမပါတီရလူတွေကဟိုအခုငခုတည်းရတယ်သူတို့ကတနေ့တက်တက်ကြွတက်ရှိတော့ဟိုဘောပြောတဲ့ခါကျတော့ရင်းရင်းနှီးနှီးလေးရှိတဲ့ခါကျတော့ပို့လို့ပြောရဲဆိုရဲရှိတာပေါ့အစိုးရကိုထိန်းရတာကျတော့ဟိုပါတီရုပ်ထိန်းရတာနန်းတို့ကနားလည်ပြီးလို့ရတယ်သူလည်းဟိုအခက်ခဲကြတော့ကိုနဲ့တူဟိုရုံးကန်ခဲ့ကြတဲ့လူတွေဆိုတော့သူတို့ပြောတယ်နန်းတို့ကဟိုလုတ်တဲ့ကန်လို့အခုအမဆုသူတို့ကအမဆုရင်ဘလောက်ပဲဆုဆိုနန်းတို့ကစိတ်မဆုလို့ပါဘာလို့ဆိုအမကနန်းတို့တဲ့အများကြီးလုတ်တဲ့လူလုတ်ထားတဲ့လူကပြောတာကိုနန်းတို့ကခံနိုင်တယ်โอ้วะเนี่ยบ่มาไม่รู้เว้ยแต่ใครจะไปเจอแล้วใครจะเจอแล้วนานุเลยดูเว้ยว่าใครจะเจอเนี่ยใส่เลยชื่อเลยโหเดี๋ยวว่าเนี่ยขัดตาออกมาเลยอ่ะแล้วตรุดิပြောတာโหอสูยอภเผ่มาတော့นานโหดิหลอกจีတော့โหอฉิมาတော့ตรุดไม่ရှိออกมาอนาคมาတော့บาดิရှိเลยတော့ไม่ติดว่าอฉิมาတော့นานใต้อักแกไม่ရှိกูปาร์ตี้ไซด์มาเลยโหရှိเลยสุบิเมเลยโหน้าเลยไปด้วยได้มาเดี๋ยวเนี่ยเลยกูปาร์ตี้ไซด์ก็ไม่เข้าได้ดูเลยน้าเลยไปอ่ะมาเลยบาเฟลสอสูตองอสูอ่ะตองวินอยู่ปีสินตะไทเปลืองด้วยอยู่แล้วအဲ့တော့ကို့လူသူလူဆိုပြီးအဲ့ဒါကြတော့ခွဲခြားလို့မရတော့ဟိုရုပ်ောက်ပွဲတည်းလှူတာတတ်တတ်ပေါ့နော်ထားကြတော့ကို့လူသူလူကောင်းခွဲပြီးခွဲခြားရတော့ပေါ့ခွဲခြားပြီးလှူရတာပေါ့ဒီနိုင်ငံရေးပါတီနိုင်ငံရေးလှူတာတတ်တတ်တချို့ကပြောတယ်မလားအမျိုးသားနိုင်ငံရေးနဲ့ပါတီနိုင်ငံရေးမတူဘူးဆိုတာအဲ့ဒါကတော့ဒါသမင်တက်တက်ဒါဟိုနိုင်ငံရေးရရှုပ်ထွေးအောင်ပြောရတဲ့ကားပဲဘာဖြစ်လို့လဲဆိုဒီမိုကရေစီကဒီအခုခေတ်ဒီမိုကရေစီဆိုတော့ဘလို့မှပါတီနိုင်ငံရေးမရှိပဲလှူလို့မရအောင်ပါတီနိုင်ငံရေးအရာပဲဒီမိုကရေစီလို့လို့ရတယ်။ဘာလို့ဆိုဟိုမော်ရနိုင်ငံမှာဆိုရင်လာ55သန်းအချန်ပီယံအဖြစ်55သန်းဆိုတော့အားလုံးကတက်ပြီးအုပ်ချုပ်နေမယ်ဆိုဘယ်လိုမှဖြစ်နိုင်မှာမဟုတ်အလုံးမဖြစ်ဘူး။အဲဒါကြောင့်မလို့ဟိုပါတီရဒီရွက်ောက်ပွဲတွေပေါ့နော်။ကိုစားပြုရွက်ောက်ပွဲပေါ့ပါတီကိုစားပြုဒီမိုကရေစီဆိုထားတာဒါပေါ့
ပြည်သူတွေကိုစားပြုတဲ့ကိုယ်စားလှယ်တွေရွေးတယ်ရွေးတဲ့အခါကျတော့ဒီကိုယ်စားလှယ်တွေကဘယ်သူ့ကိုရွေးရမှန်းလဲဆိုတော့ပြည်သူကသိဖို့ဆိုရင်သူ့ရဲ့နောက်ခံတမိုင်းကဘာလဲဆိုတော့အဲ့ဒါအင်တာအရေးကြီးပါတယ်တရားမလို့ကျွန်တော်တို့အခုဟိုဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ရဲ့ခရီးရှင်ကြီးဆိုတာဟာနောက်ခံတမိုင်းကဘာလဲဆိုတော့ပြည်သူတွေသိအောင်လို့ပြောပြတာပါဒါဆိုတချို့တွေက NLD ရဲ့နောက်ခံတမိုင်းကိုမသိတော့NLD အစွမ်းအဖြစ်လာများလွတ်လွတ်လင်းလင်းဖြစ်လာတယ်ထင်ကြတာမသိဘူးဒီလိုရွက်ခပွဲကိုဝင်ပြီးတော့ရွက်ခပွဲကိုဝင်ပြီးတော့ရွက်ခပွဲမှာပြည်သူတွေမဲပေးလိုက်လို့အဲဒီအစွမ်းအဖြစ်လာတယ်လို့ထင်ပေမဲ့ဒီရွက်ခပွဲကိုဝင်နိုင်တဲ့အဆင့်ကိုရောက်ဖို့အတွက်ဘယ်လောက်ရုန်းကန်ခဲ့ရလဲဆိုတာတော်တော်များများမသိတော့အဲ့တော့ကျွန်တော်တို့ဒီမြို့သားဒီမိုကရေစီအဖွဲ့ချုပ်အကြောင်းကိုပြည်သူတွေသိဖို့ဆိုရင်ပြည်သူတွေသိစေချင်တယ်ဆိုရင်ကျွန်တော်တို့ရဲ့တမိုင်းကိုတော့နည်းနည်းလေ့လာမယ်ကျမတို့တမိုင်းနေမဟုတ်ဘူးတခြားပါတီရဲ့တမိုင်းနေလည်းလေ့လာမယ်တခြားပါတီရဲ့နောက်ခံခြေနေတို့လည်းသိကျင်မှုသိအောင်လုပ်ဖို့အင်တာမအရေးကြီးပါတယ်ဟိုကုကနားကပြောသွားတာကိုယ်လူတွေနဲ့မတူဘူးဆိုတော့အဲ့လိုစိတ်ကမထားစေချင်ဘူးဒီအစိုးရတာဝန်ယူလူလိုက်ပြီးဆိုရင်အားလုံးကကိုယ်လူတွေပဲဟိုနိုင်ငံရေးလုပ်တဲ့နေမှာခဏခဏဖြစ်ဖြစ်ရဲ့လက်သုံးစားတခုခဏခဏပြန်ပြီးတော့ပြောတယ်အဲ့ဒါကတော့ရိုးရိုးလေးပဲဒီဒါကပြပြတို့1948ခုနှစ်ဧပြီလမှာရွေးကောက်ပွဲတွေမှာပါစပလာဆိုတာတက်ခဲ့တော့အဲ့မှာနိုင်ပါစပလာဆိုပါတီကနိုင်ခဲ့ပြီးတော့အဲအစိုးရဖွဲ့တဲ့အစီရောက်ခဲ့တဲ့တုန်းကအဖေဖေပြောခဲ့တယ်ဆိုတော့မဟုတ်ပြောပြရတာဘလူးလေးဆိုတော့အန်ကုဥတန်ထုံအန်ကုဥတန်ဆိုတဲ့ enormous series ရဆုံးသွားပြီလေအဲ့တော့အန်ကုဥတန်ထုံကအဲ့ဒီတုန်းကအငယ်ဆုံးအမတ်လို့ပြောတယ်အဲ့ရွေးခံရတဲ့အထက်မှာပါစပလာအမတ်တင်မှာအငယ်ဆုံးအဖေဖေကအဲ့ဒီရွေးခါတဲ့အမတ်တေကိုအဲစကားပြောတဲ့အခါမှာရွေးကောက်ပွဲပြီးကစားပြောတဲ့အခါမှာသူတို့ပြောတယ်တဲ့အခုသူတို့တောင်းဝင်ရပါတော့ညံသူမိတ်ဆွေဖြစ်အောင်လုပ်ရမယ်မိတ်ဆွေကိုကိုယ်လူဖြစ်အောင်လုပ်ရမယ်ဆိုတော့အဲ့တော့ဒါဟာနိုင်ငံရေးပါတီတိုင်းနိုင်ငံပေါ်မှာစေနာထားတဲ့နိုင်ငံရေးပါတီတိုင်းကဒီတိုင်းပဲဆက်သွားရမယ်ညံသူမိတ်ဆွေဖြစ်အောင်လုပ်ရမယ်မိတ်ဆွေကိုကိုယ်လူဖြစ်အောင်လုပ်ရမယ်ဘုသူဇင်လူသားတွေဆိုကိုကြိုက်တဲ့လူရှိတယ်ကိုမကြိုက်တဲ့လူရှိတယ်ကိုအတွက်ဒီနိုင်ငံရေးလမ်းကြောင်းတစ်ချောင်းမှာအရန်သူအဖြစ်နဲ့ရပ်တည်ခဲ့တဲ့လူတွေလည်းရှိတယ်ဒါပေမဲ့သူတို့နဲ့လည်းချက်ချင်းမဟုတ်ရင်တောင်မှတစ်ချိန်တစ်ခါမှမိတ်ဆွေဖြစ်တဲ့ဥတီရမှာပဲအဲ့တော့အစိုးရဖွဲ့တဲ့ရပ်ပြီးဆိုလို့ရှိရင်တော့အနားလည်းကလေးလုံးလို့မရတော့ဘဝနဲ့သာကလေးလုံးရမှာအစိုးရဖွဲ့မှာကလေးလုံးလို့မရတော့နားကတော့ဒီမှာတော့အထက်မှာလူငယ်အရင်တော့ငယ်တာပေါ့နော်ဒီကုသိတ်မငယ်တော့ငယ်ဆိုတော့လူငယ်လူဝဲဖြစ်နေပြီမယ်တော်ဝင်နေရကြတော့တကယ်လူကြီးလုံးလုံးလုံးဖြစ်သွားပြီပေါ့အဲ့တော့မတော်ဆက်ပြီးလို့ရမယ်အလုပ်တရားလည်းမပြီးသေးဘူးအများကြီးချန်သေးတယ်ဒီတကယ်စစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဆိုတာဟာအခုထိဆိုလို့ရှိရင်တော့ဒါပြည့်ပြတ်တဲ့လုပ်ငန်းတခုမဟုတ်ဘူးဒါနဲ့ဒီနေ့ပဲပေါ့နော်ပင်လုံး17ပင်လုံး17ရာစုပင်လုံး၄ချိန်မြောက်စီဝေးကိုအောင်အောင်မြင်မြင်ပြည့်ပြောက်ခဲ့ပြီအဲ့လိုပဲတစ်ဆင့်တစ်ဆင့်ဆက်သွားရမယ်now november ကြလို့ရှိလို့ရှိရင်လည်းအထွေထွေရွေးကောက်ပွဲဒီမိုကရေစီအထွေထွေရွေးကောက်ပွဲတွေနဲ့ကိုယ်နဲ့ဆက်သွားမှာပေါ့နော်အဲဆက်သွားတဲ့ခီးမှလည်းနန်းတို့လိုရဲ့ဘွယ်ရဲ့ဘက်တီးမိသားစုဝင်တွေနဲ့မတို့ဖွဲ့ချုပ်ကတော့တောင်းတောင်းတင်းတင်းခိုင်ခိုင်မာမာဆက်ရှိနေမယ်လို့ယုံကြည်ပါတယ်ဟုတ်ပါတယ်မှာမနေ့တူအမြင်ဝင်ရမယ်ရှိပါမယ်ပေါ့ယုံကြည်ပါတယ်